Yasin Guru Miyajika Tanatha Bhikkhave Vihratha Ma Anatha Lo Horo Mubade Devegaro Agusya Vipadana Deya Lekkaindhāyue Dvaja Laja Nithainja Agusya Deya Me Mani Lekya Bhane Lo Sulu Bade Yasin Guru Miyajika Eri Mey Maro Mujya Yabhen Jesus-Roshin Ekta Mahabandita Mughu-Syaro Phyajikale Anye Thawra Taka-Taka-Mato-Ko-Tapha-Pane-Mame-Po-Yi Khana-Khana-Dri-Bini-De-Mahola E-Sati-Pi-Che-Dai-Me-Phong-Yi-Gale Kuzi-Kunga-Mapola-Java-Ne-Lu-Tam-Ma-No-So-Pa-De Sikani Tam-Ma-De-Ti-Yong-Ku-Hoyame Tamma Deti. Tamma Svaka Mammankangan Deti Suraka Minda. Mammankangan Minda. Okay, no? Mammankangan Minda Kupako. Tamma Deti. Eri Tamma Deti ka Ngamyu Tamsi. Tamma Deti ka Ngamyu Vdurele Vesura Nambateka Tamma Takata Tamma Deti. Hello, hello. Tamma Deti, Kamma Takata Tamma Deti, Nampaneka Zana Tamma Deti, Zana Tamma Deti, Zagwene, no? Zagwene, Mahabhara, Zamizwe, Zamizwe, Zana Ngayena, Zana, you know, no? Nampatika kamma dhakata tamma deti Nampatika sana tamma deti Nampatong jata vipadana tamma deti Padero? Okay, vipadana tamma deti Nampatika meka tamma deti Padero? Nampak ngajaro phala dhamma dechi. Phala dhamma dechi. Sura dhamma dechi benanyuru. Nampak jika kamma dhakata dhamma dechi. Nampak neka. Nampak dunga. Nampak jika. Nampak ngaka. Phala Dhamma Dechi Lo Alam Dhamma Dechi Ngam Yuko Kote Dhamma Ka Mamman Gangan Dechi Sura Ka Mienda Mamman Gangan Mienda Taka Dhamma Dechi Go Kote Dhamma Dechi Ngam Yushi Bade Ngam Yushi Dene Udung Nampate Su Kamadakata Kandale Mimi Osa Shire Lo Shomji De Nyaha Kamadakata Nyampo Kamad Takata Nyan Suvao. See, Eragu Mapshata Dwa, Apshat Lwene De, Kamata Kata Nyan, Siluva Apshat Ne Vidate. Selu Swen Apshat Iyap Mara Kwa. Kamata Kata Mufu, Kamata Ka Viramata. Isvori Atara Dvori Va, Tubyo Nilo Shema Sounen Mubira Na Mapira, no? Kamata Ka Vima Dalone Da, Kamata Ka Ata Suzamao. Okay, nyam atat dua itu, kamma dhakata nyam selure. Kandale mimi usaha sida, kancang tak, ajudya pide lu dulu yung jira nyam, kamma dhakata nyam korakok. Pada? Tak cikambe, dia yalu de buku di, kamma dhakata nyam cikambe siya tida. Elu cikang ni dalam yogi butuh adu pilihlah, pilihan lu pilih, pilihan lu pilih. So biro, elu usaha dia tu siapa, jauh dia dia, jauh dia dia tu mubarok buka. Terus yang tu mah cikang mesti zombu, ane zombu mata katanya cikang lu bayar dia. Ayah katanya, jauh dia jauh pilihan mula. Oh, jauh dia kat kau lu siapa, jauh dia le. Kamu deh, cakap dia kan, makam busu yang jual dia le, makam bu, hilang muka.
Jati tawa bade pisang, jati tahre de pelang. Kelayana kari kelayanang, papa kari sa papa kang. Sure usaha, akah music sayloshi, akah penji bawbi, akah di de, di de seratus sama lah. Acho music sayloshi, acho penji bawbi, acho di de seratus sama lah. เอ้อตะโลดอมมาไม่ยุ่งจีบตัวหาตัวปอกขึ้นโลปอกแต่ตัวหาตัวฆ่าขึ้นโลฆ่าแต่ตัวหาตัวชูขึ้นโลชูแต่สระที่จ้าก็ตัวอธิเบไม่ရှိบูตัวหาอาชีการดอมมาอาจารย์อยู่เล่มขันแต่อธิเบหมดล่ะดีปกโกเตยไม่ได้หน่ายบูปุคคะภาษาวินดีสระกัมมัตตกะดาญาณดอชื่อหาบ่ปาญาณมาเลย กรรมตกะดามามาสรุปกรรมตกะดาเนี่ยสรุปมาสรุปมีล่ะเป็นรู้สว่างเนาะโอเคกรรมตกะดาญาณกันดาเนี่ยไม่มีองค์ษาရှိတယ်ဆိုတာကံဖရာအကြောင်းပြောတာပေါ့အကြောင်းတရားအကြောင်းအကျိုးတရားဖြစ်တယ်အကြောင်းတရားအကြောင်းအကျိုးတရားဖြစ်တယ်အရာခသိအဲ့ဒါလို့တော့လက်ခံယုံကြည်ရတာပေါ့ ตัวตัวผิดชินโลผิดแต่ผิดโลผิดแต่ส่วนดาไม่เข้าพูเนาะไม่เข้าพูพุทธภาษาสู่ดาดีโลเป้ก้องกรรมก้องกรรมก้องเนี่ยกันจองก้องอยู่ผิดไม่ก้องเนี่ยกันจองไม่ก้องอยู่ผิดดีโลอาชีการนี้တော့แลชื่อมาป่ะกูเปลี่ยนตัวมีมั้ยส่วนเปลี่ยนเสียดิก็เอ็ดล่ะเว้ยฮ้อล่ะเว้ยเปลี่ยนตัดจิเลยดิ เป็นตัวจิตเลยลักษณะเสียดิส่วนโบตองมณีสัตว์ดิเลยละวะอย่างคายไปแล้วละวะประมาณพอได้ลักษณะอย่างที่ปู่กูก้องอยู่สู้อยู่ดิโหดาหมดล่ะสู้ได้อจูเตยฤทธิ์ผิดออกมาส่วนลักษณะลักษณะสระมาอตาพออมตะฤทธิ์เล็บออกมาปะลาไปไอ้อจองจอมไม่ก้องเนี่ยอจองลักษณะดูจองที่ปู่กูไม่ก้องเนี่ยอจูดิยะแม้ลูกดิโหดา ลักษณะนี้เนี่ยอมตะนี้เนี่ยก้องเนี่ยก้องเนี่ยลักษณะอมตะนี้ดูจังที่ปู่กูก้องเนี่ยอจุฎิยะแม้ดิโหลပြောတာသူကဘူတောင်နိစ္စတည်တယ်ဘေးရင်ဆိုတာကတော့တွက်ကင်းအရာဆွတ်လို့ဘို့လို့သူကတွက်ကင်းတိုင်းဟောတာပဲအဲဘေးတင်တဲ့လက္ခဏာကဘူရွေးနိစ္စတာပေါ့မှန်ဘူးရဘူရွေးနိစ္စတည်။ တခါဟာတော့ငါတက်ကတူတိုင်ပြေမှာတက်ကတူဆရာကြီးထံမှာတပည့်ပေးတာငါရာလောက်ပညာသင်နေကြတာတနေ့တော့ဖြင့်ကျောင်းသားယောက်ကညှဉ်းဆူဆူနဲ့အဲ့ဒါနဲ့ဆရာကြီးကဟေ့မောင်ရင်လာကအနာနာယောက်တော့မောင်ရင်မွေးတက်ကြတဲ့ဘလောက်လဲဘလောက်ပါဆရာရဲ့ဆိုတော့အဲ့ဒီမွေးတက်ကြတဲ့အတိုင်းတွေ့ကြည့်တော့အမေဒီတမေကခုနှစ်ရွဲ့တွင်သေးတော့မှာပါလားစကြောင်ဒီကောင်ညှဉ်းဆူဆူနဲ့မှိုင်တွေ့တွေ့ဖြစ်
ဒီကောင်ငါစီသေးနေငါတကြိုတော့တကြိုနိုင်ပါတယ်ဒါပေမဲ့သူ့အမေဖေးလေးလက်ထဲဖြစ်တယ်ဆိုရင်အမေဖေးလေးကပူ၍သူ့ကိုယ်တိုင်တကြိုရတော့ပူကျေနပ်မှာပေါ့ဒီတော့သူကပြည့်ရယ်နဲ့ပြောတယ်တပည့်ကြီးဒီမှာမင်းသာသာငါကတွေ့ကြည့်တော့မင်းအမေဖေးလေးကသိလွန်းနေဆိုပါလားကွာဒီထဲမှာတွေ့နေတယ်ဒီတော့မင်းအမေဖေးလေးအလွန်ပြေကဲပြန်လိုက်အောင်ပြောတာပေါ့ဟာဆရာကြီးကတောင်ခွင့်ပြုတာပဲကိုဝင့်ပါလို့ပြန်မယ်ဆရာအဲ့လိုဆိုရင်လည်းဆိုပြီးတော့ပြန်သွားတာအမှန်ကတော့ပြည့်ရယ်နဲ့ပြောတာနော်ခုတွေ့ကိန်းအရာဆိုရင်ဒီကောင်ဟာ9ရက်အတွင်းသေးမဲ့ကောင်ပဲသူ့အမေဖေးလေးအရက်ဒီသာပြန်ပြီးဒီပါစီတော့လို့ပြောတာမင်းလွန်းလာပြီတဲ့လွန်းပြီပြန်ပြန်လိုက်အောင်တဲ့လို့ဆိုတော့ဒီလိုဆိုကျွန်တော်ပြန်ပါမယ်ဖွင့်ရတဲ့ဆိုလို့ရှိရင်ဆိုပြီးတော့အဲ့ဒီကလေးအတိုင်းပြန်သွားပြီးတော့ဒီကျောင်းသားကစိတ်ကောင်းရှိတဲ့ကောင်ပဲအဲ့ပြန်တဲ့အချိန်ကစားပြီးတော့တတော်မာလေးလက်ထဲပါတယ်လမ်းလျှောက်ခြုံတော်တွေဖျားရတာသစ်ပင်တော်အုပ်တွေဆက်တန်းသွားတဲ့ကလမ်းကောင်းတဲ့မလွတ်တဲ့ဆုခက်သေးသစ်တင်တိုင်းတည်းဆိုရင်ဒါနဲ့တွက်သွားတာလမ်းမှာသုကတိတွေ့ဖဲသွားတယ်အင်းကပ္ပချက်ဒီပါတိသွားရတာကပ်တတ်နေတယ်ဆိုရင်ဒါနဲ့တူဖဲသွားတယ်ဒီလိုလောက်တာလေခြေပြင်သူတွေလည်းသွားလို့ချမ်းသာပါစေဆိုတဲ့စေတနာနဲ့လောက်သွားတာနော်သူတို့ကမှခိုင်းတာမဟုတ်ဘူးသူ့စေတနာအရာခြေပြင်သူတွေလည်းချမ်းသာအောင်လို့ဒီလိုလောက်သွားတာအဲ့လိုနဲ့သွားတာ2ရက်3ရက်လောက်သွားရတဲ့အတိပယ်ပေါ့မဲတနေရာရောက်တော့ချောင်းမလေးတစ်ခုကူးပေါ်ရကအခက်သား
ယောက်ျားသားတွေကတော့ကိစ္စမရှိဘူး။လှန်ခုံကူးလိုက်ရင်ဖြစ်တာပဲ။အမျိုးသမီးတွေကျတော့ခုံကူးလို့တော့ပါ့မလား။တော့ပါဘူး။ဆင်းရဲတော့လည်းပဲခြေစလုံးတစ်ပတ်ရဲ့ပေါင်လေတော့ထိအောင်ဖြစ်တော့အမျိုးသမီးတွေဆင်းရင်လည်းအိုးလုံကြီးရေးစုမှာပေါ့။ဆင်းသွားလို့လည်းမဖြစ်ခုံဖို့တော့တော့ပါ့မလား။ဒါကြောင့်အမျိုးသမီးတွေအိန္ဒိယရသွားနိုင်အောင်ဆိုပြီးတော့ခြေစလုံးတော့တုတ်တဲ့သုံးလေးသင်ဟာတုံးတော့ခုတ်ထည့်ပြီးအဲ့ဒီချောင်းကလေးကိုစီးပစ်လိုက်တယ်။ဘာလုပ်တာတော့အတ္တသာထူတာဘသူကမခိုင်းနိုင်မို့ဘူးတခြားသူတွေချမ်းချမ်းသာသာဖြစ်ပါစေတော့ဆိုတဲ့စေရနာစေရနာတင်မကောင်းလားအဲ့ဒါလို့အဲ့လိုနဲ့လျှောက်ပြီးတော့သွားတနေရာရောက်တော့မောမောရှိတာနဲ့တစ်ပင်ကြီးအရေးကောင်းကောင်းဝင်အောက်ဝင်ထိုးအိတ်လိုက်တာအဲ့ရကနိုးတော့သေသေးချာချာကြည့်တော့ညောင်းပြန်ကြည့်ပဲကောင်းလိုက်တဲ့ညောင်ပင်ကြီးအကက်လက်တွေလည်းဝေးဖြာနေတာပဲတခုတော့ရှိတယ်သူ့မှာအပြစ်ရှိတာခိုင်းနေရနေနေတာပေါ့အဲအဲ့ဒီခိုင်းဒီရုပ်တရက်ဝင်လာရင်နှစ်ဖူးထိုးမိမှာပေါ့ဒါကြောင့်မထိုးမိအောင်ဆိုပြီးတော့နောက်ကွာလေးလေးငါးကွာလောက်ဘေးနာပန်းနာရှာပြီးတော့ဒီညောင်ခိုင်းလေးကိုထောက်ပေးလိုက်တယ်အဲ့ဒါဆိုတော့မော့သွားတော့ရုပ်တရက်ဝင်လာတဲ့သူနှစ်ဖူးထိုးမိအောင်မလားမထိုးမိအောင်လို့လုပ်တာဘာမှတော့မဟုတ်ဘူးဘာမှရွေကျက်မဟုတ်ဘူးဘာမှလက်လာပါလူချင်းလို့လည်းမဟုတ်ဘူးသူများတွေအန်ဒီယမထိအောင်လို့သူခိုင်းနေထောက်ပေးလိုက်တာခိုင်းနေနေနေတာကွာထောက်ပေးလိုက်တော့ကောင်းလိုက်တာညောင်ပင်ကြီးအရေးကလည်းကောင်းပါပြီကွာလေးထောက်ပေးထားတယ်ဆိုတော့တစ်ဖက်လူဒုက္ခမပေးဘူးပေါ့အဲ့လိုနဲ့တွေ့တွေ့သွားလိုက်တာအင်းရောက်ပြီရောဟဲ့တတ်တန်လာတာဟုတ်တယ်လေမိမိတို့ပေပေတို့ကလွတ်နေဆိုပါလားကျွန်တော်ကိုဆရာကြီးကခေါ်ပြီးပြည်ရင်တွေ့ကြည့်တယ်မိမိတို့ဖေဖေတို့ကသိလွတ်နေမင်းခဏပြန်ကြည့်အောင်အလွန်ဖြေဆိုလို့ခွင့်ရတာနဲ့ကျွန်တော်ပြန်လာတာဟုတ်တာပေါ့အမေဖေဆိုတာအမြဲလွတ်နေမို့လားအလွတ်တာဟောသားရဲ့သားကမဖြစ်တာလို့သားအမေတို့ဖေတို့နဲ့ခွဲနေရတာအင်းလွတ်နာပေါ့ဆိုပြီးတော့သားပြန်လာတော့လည်းဝင့်တာအာရနဲ့ကောင်းစွာမှုစွာချက်ပြုတ်ကျွေးလို့ပြောလို့ပေါ့သားမိတွေလေနောက်ဆယ်ရက်လောက်နေတော့ပြောတယ်အမေတို့အဖေတို့ကသားမင်းပညာသင်နေတာတပိုက်တစားနဲ့ပြီးသေးတာမဟုတ်ဘူးခုအမေတို့အဖေတို့အလွန်ပြေပါပြီကွယ်ဆယ်ရက်လောက်ဆိုတော့အလွန်ပြေပါပြီကွယ်ဒီတော့မင်းပညာကိုပြီးအောင်ဆက်ကျင်အိုးဟုတ်ကဲ့လားဆိုတော့ပြန်သွားပါလေပြန်သွားလို့တက္ကသိုလ်ရောက်တော့ဆရာကြီးအံ့အားသင့်နေချင်ဟေးကြည့်ကောကြည့်စားတောင်းလာတယ်မဟုတ်လားသိရမှာနေသားမအောင်လာကမယ်မင်းပဲခုတ်ကြည့်ပြန်ပြောစားမင်းမွေးတဲ့ခုနစ်ဆိုတော့ပြန်ပြောတော့အရင်ခုနစ်ပဲဒါနဲ့တွေ့ကြည့်တော့အရင်လိုပဲတွေ့ကိန်းဖြစ်တာပဲခုနှစ်ရက်အတွင်းသိရမှာမဟုတ်လားအခုသိရတာပဲလူဖြစ်တာပါလေမှားများမှားသလားဆိုနောက်တစ်ခါပြန်တွေ့လဲဒီလိုပဲအဖြေထွက်တာပဲခုနှစ်ရက်အတွင်းသိရမှာလေအခုမသေးဘူးဖြစ်နေအာနာတကပြန်တွေ့နှစ်ကြိမ်သုံးကြိမ်တွေ့ကြာကြီးအဖြစ်ပြတ်တော့ဆရာကြီးကစီစီဆက်ဆက်ကြည့်တယ်တနေ့ပါလိမ့်မလဲငါပြည်တယ်ပဲလွဲရောသလားနောက်တော့မေးတယ်ဆရာကြီးကနေအောင်ပွဲငါမေးသားမယ်မင်းဒီကနေပြီးတော့ငါကလွတ်လိုက်တော့အဲ့ဒီအချိန်ကစပြီးတော့မင်းဘာလေးရှောက်လို့တလဲပြောသားဆိုတော့မကြောင်းတာကပြောတယ်ဆရာကြီးခွန်းပြုလို့မလို့လွတ်လိုက်ကြတဲ့အတန်ကျွန်တော်လမ်းခီးလျှောက်သွားတာလမ်းမှာပေါင်းနဲ့မလို့တဲ့စုပက်တည်းဆိုရင်ကျွန်တော်ကတဒိုမားလေးနဲ့တွက်တိတ်ခဲ့တာကပ္ပချက်သေးပါသေးသွားမကောင်းတဲ့နေရာလဲသွားကောင်းအောင်လုပ်ပြခဲ့တယ်လူနဲ့မလို့တဲ့စုပက်တည်းဆိုလဲမစုအောင်ထိထဲခဲ့တယ်ပြောတာလေဒါဒီမကောင်းလားသူများတွေစုမှစုလို့သူများတွေအန္တရှိမှစုလို့ဆိုတဲ့စေတနာမကောင်းလားအဲ့ဒါလို့အော်အော်ဆရာကြီးကနည်းနည်းသဘောပေါက်လာပြီတနည်းအားရောက်တော့ဆိုရင်မြောင်မလေးခမမကြီးမကျယ်လေးမြို့သားတွေကတော့ခုံကူရပါရဲ့မြို့သမီးတွေမတော်ဘူးဆိုပြီးတော့ကျွန်တော်က၃လေး၄၅ထုံးလောက်ခြေစလုံးလောက်တုတ်တုတ်ဖုတ်ပြီးတော့ကန့်လန့်ဖြတ်ပြီးတော့တီးပေးပြခဲ့တယ်စကားလေးထိုးတာလေအော်အော်အော်မင်းအဲ့လိုတော့ခဲ့သေးသလားဟုတ်ကဲ့ကျွန်တော်အဲ့လိုအမျိုးသမီးတွေသွားလို့လာလို့ချမ်းသာအောင်လို့ဩဩဩကောင်းတာပဲကွအဲ့လိုနဲ့ကျွန်တော်ဆက်သွားတော့တနည်းအားရောက်တော့ညောင်ပင်ကြီးပဲကျွန်တော်အိယာကနိုးလို့ညောင်ပင်ကြီးမှန်သိရပါတယ်အရေးကြီးကကောင်းပါပြီစနဲ့
ဒါပေမဲ့လူခိုင်းကြီးတွေကပြင်ပကနေကြနေတော့ရုပ်ပြေဝင်လာရင်နှစ်ခုထိုးမိမှဆိုရဲအဲ့ဒါနဲ့ကျွန်တော်ကခွာလေးတွေခုတ်ပြီးတော့ထောက်ပေးလိုက်တော့ဟောမထိုးမိတော့ဘူးဟောအဲ့ဒါဒီမင်းလုပ်ခဲ့တယ်ပေါ့ဟုတ်ကဲ့ဆရာကြီးဆိုတော့ဒီအလုပ်တွေကကောင်းတယ်မဟုတ်လားဩဒါကြောင့်ဘူးငါပြည်ရင်များမှားသလားလို့အောင်းမိပါတယ်ငါပြည်ရင်လည်းမမှားပါဘူးမင်းကဗေဒမလာအောင်ကိုလှုပ်တာဟုတ်ပဲသူလှုပ်တာကဗေဒမလာအောင်လှုပ်တာမဟုတ်လားကောင်းကျိုးတွေအဲ့လိုဆိုတော့မကောင်းကျိုးပေးရမယ်ဆိုတော့သိရမယ်ဆိုတော့ဥစ္စာတွေသိသေးလားရှိပါကကောင်းကျိုးတွေကနေရာအစားထိုးတော့မကောင်းကျိုးပေးမယ်ဥစ္စာတွေကလာသေးလားရှိတယ်ကောင်းတဲ့အကြောင်းတရားတွေလှုပ်တော့ကောင်းကျိုးရတာမဟုတ်လားမကောင်းတဲ့အကြောင်းတရားတွေလှုပ်လို့ရှိရင်မကောင်းကျိုးရမယ်အခုတော့ဒီကောင်းကစေတနာအစတော်တည်းကောင်းတဲ့ကောင်းပဲစိတ်ထားစေတနာဖြောင်းတဲ့ကောင်းဆိုတော့သူများတွေဒုက္ခရောက်မှဆိုလို့လျှောက်လုံသွားတာဘာရဲ့ညာရဲ့မဟုတ်ဘူးသူ့အတွက်တောင်မဟုတ်ဘူးသူများတွေအတွက်ချမ်းသာအောင်ရည်ရွယ်ချက်နဲ့လုပ်တာမဟုတ်လားဒါပေမဲ့ရတော့သူရနေတာပေါ့ခုသေးသေးလားဩဒါကိုငါကငါပေတယ်များမှားတယ်လို့ပြန်ပြန်ဆန်းဆန်းတွက်ကြည့်တယ်ပေတယ်တွက်ကင်းကလည်းဒီတိုင်းထွက်တယ်ဒါပေမဲ့ထွက်တဲ့အတိုင်းကမမှန်ဘူးမင်းကမသေးပဲဖြစ်နေလို့ငါပေတယ်မှားတယ်လို့အောင်းမိပါတယ်တကယ်တော့တွက်ကင်းမမှားပါဘူးမင်းကကိုမှားတော့အောင်အလုပ်တွေလုပ်တာကောင်းကျိုးတွေလုပ်တယ်မဟုတ်လားအင်းကောင်းတဲ့အကြောင်းတရားတွေလုပ်တယ်ဆိုတော့အကျိုးကလည်းကောင်းကျိုးတွေရတာပေါ့ကောင်းတဲ့အကြောင်းတရားလုပ်ရင်ပါရကောင်းကျိုးရတဲ့မကောင်းတဲ့အကြောင်းတရားတွေများလုပ်ရင်မကောင်းကျိုးရမယ်ဆိုတဲ့ဥစ္စာမျိုးယုံကြည်တာပေါ့အဲ့လိုယုံကြည်ရင်ကောင်းတဲ့အကြောင်းတရားတွေဆိုတာကံဟာကောင်းတဲ့အကြောင်းတရားမကောင်းတဲ့အကြောင်းတရားတွေကကံဟာသူ့အကြောင်းဖြစ်ပေါ်တဲ့ကောင်းကျိုးမကောင်းကျိုးဆိုတာကံရဲ့အကျိုးကံဤအကျိုးကံဤအကျိုးကံဆိုတာအကြောင်းတရားပြောတာအဲ့ဒါလိုအကြောင်းတရားရဲ့အကြောင်းတရားကြောင့်ဖြစ်တဲ့အကျိုးတရားရဲ့ယုံကြည်တဲ့ဉာဏ်ကိုကမ္မတက္ကတာဉာဏ်ပါဉာဏ်နဲ့ခေါ်တယ်နော်အဲ့ဒီပြန်ဆရာတော်ကြီးဆရာကြီးကပြောပါတယ်တက္ကသိုလ်ဆရာကြီးကပြောပါတယ်ဩမင်းကတကယ်ဖြည်ရင်ကိန်းခန်းတော်မှလွဲသွားတော့အောင်ကောင်းတဲ့အလုပ်ကြီးလုပ်တာကိုကွဲ့ဒါကြောင့်မင်းမသိတာတကယ်တော့မင်းသိရမှာပဲပြောတယ်နော်ဟင်းအဲ့လိုပြောပါတယ်ဆရာကြီးကအဲ့လိုဖြည့်ရှင်းပြီးတော့ပြပါတယ်ကောင်းတဲ့အကြောင်းတရားတွေလုပ်တဲ့အတွက်ကောင်းကျိုးတွေရတယ်မကောင်းကျိုးတွေအနားမကပ်နိုင်ဘူးဖြစ်တော့တာပေါ့ဟုတ်ပြီလားအဲ့လိုဒါကြောင့်အခုခေတ်မှာဗေဒင်ဆရာတွေသွားပြီးတော့များမေးလို့ရှိရင်ပြောတယ်ညောင်ထောက်ရမယ်တရားခင်းရမယ်ဆရာကြီးအတ္တိသကြောင့်ကိုအကြောင်းပြုပြီးတော့ပြောတဲ့စကားဒီပုဂ္ဂိုလ်ကအစွမ်းတွေတုတ်တက်ပြီးတော့လာအောင်ညောင်ထောက်ရမယ်တရားခင်းရမယ်ဒီလိုဒီဗေဒင်ဆရာတွေကညွှန်းတယ်မဟုတ်လားဘုန်းကြီးတို့ကြောင်းဘောကမှာတနေ့တော့သွားတွေ့တယ်ဝချမ်းပြားလေးတွေတောင်လောက်ကို၄၅၆ချောင်းပဲအဲ့ဒါကိုပတ္တရားလေးတွေပဲကျော်နေနှင်းနေပြီးတော့ဘုန်းကြီးတို့သွားနေကြနေရကျောင်းပေါ်ဝါနာမှာရည်ကြီးပေါ်ချထားတယ်ဒါပါတိတုဆိုပြီးတော့ဒါလေးကောက်ကြည့်တော့ပတ္တရားလေးတွေပေါ်ဒီဘာလုပ်တာတော့ဘာလုပ်တာတော့ပြီးတော့တရားချင်းလာဘာလုပ်တာလဲအင်းသူတရားကအဲ့လိုမှမဟုတ်ဘူးနဲ့သူကတရားလို့သာပြောရတာမလို့ဘူးရည်ကြီးပေါ်မှာတင်ယူတင်လာမှာမဟုတ်လားတို့တရားရှင်းတာတဲ့တယောက်ယောက်မြင်မကောင်းဖြစ်လို့အနေကောင်းလာအောင်လို့ဟောလို့ကံအရှင်ဝတ်တက်အောင်လို့လုပ်တာတဲ့ပြီးတော့ညောင်ထောက်ပါလို့တဆူသမို့လားဘုန်းကြီးတို့ရက်ပတ်မှာရှိပါတယ်ဒေါ်လာဆိုင်ကသူကဝါရောက်နေဆိုင်ဝါတွေရောက်နေဒေါ်လာဆိုင်ကြီးတွေတရောက်လာပေါ့အဲ့ဒီကနှီးတွေကိုဝဲပြီးတော့တမိုက်လောက်တမိုက်လောက်ဖြတ်ပြီးတော့ကဘာအေးလိုင်ကူကြီးဗေနာကညောင်ပင်ကြီးအခြေသွားထောက်တာနီးနေတယ်နီးတယ်ဆိုပြောပြောဖတ်ပါခေပေါ့တထွေးကြီးပါပဲအမြင့်ချီမှာအဲ့ဒီဟာတွေနဲ့ထောက်ထားတာဟောတချို့လူကအဲ့ဒီတထွေးကြီးကိုသွားသွားပြီးယူပြီးတော့မီးပွေးကိုစုတာအဲ့လိုထောက်အောင်ဟုတ်ကြလား
မဟုတ်ဘူးခိုင်းကြီးတွေနေကြတဲ့ဥစ္စာနှစ်ခုထိုးပြီးမှဆိုလို့ထောက်ပေးတဲ့နေမျိုးမဟုတ်လားအဟိုဘုရောဖြင့်အဲ့လိုမဟုတ်ပါဘူးတော်လှဆိုင်ကအဲ့ဒီနှီးတွေကိုဝယ်သွားပြီးတော့တမိုက်လောက်တမိုက်လောက်ဆက်ပြီးတော့ပင်ကြီးကအမြစ်ကြီးသွားထောက်တာဒီလိုကြီးဖြစ်တာနော်ဟေးညောင်ထောက်တာလေအင်းအဲ့လိုထောက်တာဟုတ်ပါမလားမဟုတ်ဘူးဒီလိုကြီးလုံးကြတယ်ဗျာကောင်းတဲ့အကြောင်းတရားလုပ်ရင်ကောင်းကျိုးရမကောင်းတဲ့အကြောင်းတရားလုပ်ရင်မကောင်းကျိုးရတဲ့တမ်းမှန်တယ်လို့ယုံကြည်တဲ့ညာဟာကမ္မတကတာညာပါတဲ့ဒိဋ္ဌိကြတော့လေကမ္မတကတာသမ္မာဒိဋ္ဌိဘယ်လိုတဲ့သူဟုတ်တယ်ဒါတော့ယုံရမယ်ဂျာအခြေခံနဲ့တော့ဒီလောက်တော့ပြည့်စုံရမယ်နော်ဒီလိုဟာတော့မှမပြည့်စုံဘူးအခြေခံညာမရှိဘူးကမ္မတကတာညာလက်မခံဘူးဆိုရင်ဒီပုဂ္ဂိုလ်တရားမရနိုင်ဘူးဒီတော့ဗုဒ္ဓဘာသာဆိုတာကမ္မတကတာညာအခြေခံတော့ရှိရမှာပေါ့သူဟာဖြစ်ဖြစ်တည်မြင်တာဟုတ်ကလားမဟုတ်ပါဘူးအခြေဒီအပေါ်ရံမဲ့ရှိသေးတယ်ရွာရွာပဲရှိသေးတယ်ဒါပေမဲ့အရက်ထဲမှာကောင်းတာလို့ကောင်းကျိုးဖြစ်တယ်မကောင်းတာလို့မကောင်းကျိုးဖြစ်တယ်ဆိုတဲ့ညာဟာပါညာကမ္မတကတာညာဒီညာတော့ရှိရတယ်နော်ဒီညာတော့မရှိဘူးဆိုရင်မကောင်းဘူးရှိရတယ်ကမ္မတကတာညာရှိတဲ့သူဟာကမ္မတကတာသမ္မာဒိဋ္ဌိမဟုတ်ဘူးလားဟုတ်တယ်အဲ့ဒါလို့ရှိရမယ်ရှိသွားတော့နံပါတ်2သွားတော့ပါတယ်လို့သာနာသမ္မာဒိဋ္ဌိသာကသမိဇေယျသာနိုင်ငယေနာသာနာသာဇံလေပြမပြေကြည့်အောင်သွားတယ်ဆိုတော့ဇံနဲ့သွားမယ်မဟုတ်လားအဲ့ဒါလိုပဲပြမပြေရောက်ကြောင်းအကျင့်ကောင်းလေဆိုတော့ဇံနေရအောင်ကျင့်ရတာပေါ့အဲ့ဒါလိုကျင့်တဲ့လုပ်ငန်းကွယ်မှာမှန်မှန်ကန်ကန်လုပ်တတ်ကြတတ်တယ်ဆိုရင်မှန်မှန်ကန်ကန်ကသမ္မာဒိဋ္ဌိဒီလိုမဟုတ်လားသာနာသမ္မာဒိဋ္ဌိဟာတဲ့အေးဇန်တရားတွေကောင်းကင်ပြန်နိုင်အောင်ဇမပြေရောက်နိုင်အောင်ဒီလုံငန်းကွယ်မှာမှန်မှန်ကန်ကန်မြင်နေဆိုရင်ပါတိတ်ချီသမာဓိလုံငန်းပေါ့သမာဓိလုံငန်းအခုဘုန်းကြီးတို့တရားဓမ္မတွေလက်သမာဓိလုံငန်းလုပ်ရတာပဲအခုတချို့ပฏิစိတ်ကြရဲဖရာဘောတက်စိတ်တယ်ဘယ်ပဲစိတ်စိတ်ပေါ့အခုကြီးငါကြီးတဲ့တနင်္လာနေ့မှာတခါတည်းပြီးအောင်ဆေးရမယ်လို့ဆိုရမလားဟုတ်တယ်လားကြီးကိုကြီးဟုတ်တယ်ကြီးကိုကြီးကြီးကကိုကြီးဟုတ်တယ်အဲ့ဒါတနေ့တည်းပြီးအောင်ဆေးရမှာလက်ဟာယုံနဲ့အဲ့ဒါစိတ်ကြတာစိတ်ကိုရင်းအောင်ဒီအောင်လောက်တာမဟုတ်လားသမထပေါ့ဝိပဿနာရှုတာဟုတ်ကလားဝိပဿနာရှုတာကဉာဏ်နဲ့ခန္ဓာကိုယ်အတွင်းထဲမှာစိုက်ပြီးတော့ကြည့်တော့ေယုတ်တမနန္ဒမတိမမြဲပဲပြောင်းလဲနေတာဒီကိုမြင်အောင်ကြည့်တာမဟုတ်လားသူကအဲ့လိုမဟုတ်ပါဘူးတမာတိပါစိတ်ညင်အောင်ဒီအောင်တမာတိထူထောင်တဲ့အလုပ်ဒါမဟုတ်လားမတိစိတ်ရဲ့ဆိုတော့အစဉ်အနားအပြင်ဘုန်းကြီးတို့ဝိပဿနာအလုပ်ကပိုမြင့်တာပေါ့ဟိုကသမထအလုပ်မဟုတ်လားအခုကြည်မှာဘုန်းကြီးတို့လုပ်နေကြတာကဝိပဿနာအလုပ်ဟိုဟာကစိတ်ညင်အောင်လုပ်တာဆိုတော့သမထအလုပ်ဒီအလုပ်ကပုံမြင့်တာပေါ့ဟုတ်တယ်လုပ်ပါများလို့ရှင်သူလည်းပဲယူတော့ထိုက်သလိုရပါတယ်ဘုန်းကြီးတို့ဝိပဿနာကိုတော့မပြီးဘူးပေါ့ရတယ်သူ့ကိုဆွဲပြီးတော့စိတ်လို့ရှိရင်ဟောတို့အိမ်ယူဘယ်နှစ်ယောက်ဧည့်သည်ဘယ်နှစ်ယောက်လာလိမ့်မယ်မတလူလေးတွေကြိုတင်သိတယ်သမာဓိစွန့်အားပေါ့စွန့်အားပါအခုလည်းဝိပဿနာအလုပ်လုပ်တဲ့အခါမှာဝိပဿနာမရောက်ခင်သမထအခြေခံသေးတဲ့ဆိုတော့သမထခိုင်ခိုင်မြဲမြဲလုပ်ရင်သူ့ရဲ့စွမ်းအားကြောင့်ကြိုတင်သိတယ်ကြိုတင်မြင်တယ်အစုစွမ်းအားစွမ်းအားနဲ့မြင်ပါသေးတယ်ဇာနာသမ္မာဒိဋ္ဌိအခန်းကပေါ့နော်အဲ့ဒီကနေပြီးမြင်တယ်တောင်ချောင်းပြန်မြင်တယ်ရှေ့ချောင်းကိုလည်းကြိုးပြီးတော့မြင်တယ်ဒီလိုတဲ့နော်အဲ့လိုမြင်တာတချို့များနောက်ပြန်ကြည့်လိုက်တာတရက်သုံးမနှစ်ရက်တစ်ခါတလေတစ်ပတ်လောက်ပါဥစ္စာကြိုတင်ပြီးတော့ဒီမှာတည်နေနေတယ်တချို့တည်တဲ့အကောင်လာဆိုတော့တစ်လလောက်တ
တချို့ကြတော့ဟူပကတရားနှစ်လသုံးလအဲ့လူတွေတဖြည်းဖြည်းအထုပ်လေးများလေးအကောင်လေးတစ်နှစ်လူတော်ဖြစ်တာပေါ့တစ်နှစ်ကနေပြီးတော့ရှေ့ဆက်ကြိုးစားအထုပ်တော့တဘဝအဲ့တဘဝကရပြီးရှေ့ဆက်အထုပ်တော့နှစ်ဘဝမြင်တယ်သုံးဘဝမြင်တယ်လေးဘဝမြင်တယ်ကျိုးတင်းမြင်တာနောက်ကြောင်းလည်းပြန်ပြီးတော့မြင်တယ်ပြီးခဲ့ပြီလားကိုလည်းမြင်တယ်မလာသေးတဲ့ဥစ္စာကိုလည်းကျိုးတင်းပြီးတော့မြင်တယ်သမထစွမ်းအားပေါ့သမထစွမ်းအားအဲ့ဒါလေးပါဘုရားကတော့ဖြင့်သူ့ကိုအကြည့်အကျဲမချီးကျူးပါဘူးဘုရားချီးကျူးတာကတော့ဝိပဿနာဟုတ်ကဲ့လားအဲ့ဒါလို့ပါတိတ်တီဇာနာသမာဓိကြီးအဲ့ဒါလို့ ਨੇ ကြိုးစားပါများတော့ဘုရားလက်ထက်တုန်းကဟိုလူတယောက်ပေါ့ဝင်ကိတာဆိုတဲ့လူတယောက်အသက်အပြည့်20လောက်ရှိပါလိမ့်မယ်ဒီလိုစံသမထအလုပ်လုပ်ပါများတော့နောက်တော့သူဘာသိလာကြလဲဆိုတော့ထူးထူးခြားခြားသိတဲ့သူရဲ့အယူကောင်းကိုသူ့မန္တန်ကလေးရုတ်ခေါက်ရင်ဘယ်ဘုံရောက်တဲ့စာသိတယ်အတိတူပါလေဩသိတဲ့သူရဲ့အယူကောင်းကိုသူ့မန္တန်ကလေးရုတ်ခေါက်တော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 က်ဆိုရင်ဒါဘယ်ဘုံရောက်တယ်လို့သူပြောနေတာပေါ့သမထကအာနဲ့ပြောတာနော်အဲ့ဒါလို့နဲ့ပထမတော့တစ်ခုနှစ်ခုပါနောက်တော့သူပြောတိုင်းမှန်ဖြစ်တော့နာမည်ကြီးကြီးလာတယ်။ဟိုကလာကြ၊ဒီကလာကြ၊အယူကောင်းတွေယူယူလာကြတာပေါ့။ဆရာခောက်ပြီးသားမှဆိုရင်သူတော့ကောက်ကောက်တော့ခောက်ပြီးဟာဖယ်ပုံရောက်သွားတယ်။သူပြောနိုင်တာပေါ့။နောက်တော့သူအလုပ်ပဲမလုပ်ရဘူး။လာပြီးတော့ဟိုကဒီအောင်လာပြီးတော့ပြတဲ့ဥစ္စာတွေပဲခောက်ခောက်ဝေးနေရတော့အလုပ်ပဲလုပ်ရတယ်မရှိတော့မဖြစ်ဘူး။ဒီတိုင်းဆိုလို့ရှိရင်အလုပ်ပဲမလုပ်ရဘူးဒီတော့အလကားခေါမပေးနိုင်ဘူးဈေးနှုန်းသတ်မှတ်ရလိမ့်မယ်ဒီလိုပြက်လာတာနောက်တော့တကောင်ဘလောက်သတ်မှတ်ရတာပေါ့ဟုတ်တယ်တကောင်ဘလောက်ဆိုတော့ဘလောက်ပဲဖြစ်ဖြစ်သိပြီးရောဆိုပြီးတော့လာလာပြီးတော့ပြေးကြတယ်ဟူရွာဒီရွာကတည်းလာပြီးတော့ကြာတယ်သုတ်တံသွားပြီးတော့အဖိုးဖွားရဲ့ကောင်ကွန်ခေါ်ခေါ်လာပြီးတော့ဒီမှာလာပြသူကမနန်ကလေးရုတ်ခေါက်တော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 က်ဆယ်ပုံရောက်တယ်လို့သူပြောနိုင်တယ်မဆိုးဘူးနော်အဲ့လိုနဲ့နောက်တော့ဒီအလုပ်ပေါ်ပဲအာရုံစိုက်ပြီးတော့ဈေးနှုန်းလည်းတတ်မှတ်လာပြီဒီပြန်အလုပ်မလုပ်ရလုံးကအဲ့ဒီမှာဖောက်ပြီးတော့သူတကောင်ဘလောက်ဆိုတာရတယ်အဲ့ဒါနဲ့စားတော့ဖြစ်တော့တရွာလုံးပေါ့နောက်တော့ဒီတရွာပြီးတော့ဟိုဘက်တရွာရှိဟိုဘက်တရွာကလည်းဒီလိုပဲသုတ်တန်ကခေါင်းကြီးဖော်သူစီလာပြဘယ်ကုန်ရောက်တယ်လို့သိတယ်နော်အဲ့လိုနဲ့ဒီတရားကနေခုတရားခုတရားကနေခုတရားနောက်တော့ဟိုဘက်မျိုးရောက်ခုဘက်မျိုးကဟိုဘက်မျိုးရောက်နေနာမည်ကိုကြည့်လို့ပေါ့ဟာရတဲ့ရတယ်နော်ရတယ်တကောင်းဘလောက်နှုံးဆိုတဲ့ချက်ဒီနီးနေကြည့်ပြီးတော့သူလျှောက်သွားတာနောက်တော့သူ့ပညာလိုချင်လို့ဆိုပြီးတော့သူ့နောက်ကလည်းပဲလူငယ်တွေပေါ့လိုက်ကြတာ900လောက်တဲ့ဘလောက်တဲ့နီးနေလျှောက်ပြီးတော့သွားလိုက်တာတစ်မျိုးကတစ်မျိုးတနေ့ကတနေ့ဆက်လဲပြီးတော့သွားလိုက်တာတနေ့ရရောက်တော့ဖရာကိုတော်မြတ်နဲ့သွားထုတ်မှာပေါ့ဖရာကိုတော်မြတ်ကလည်းကြီးသွားတဲ့ဆိုနောက်ကတပည့်ပိဋကတန်ခါ900လောက်ပါနေကြမဟုတ်လားသူကလည်းပဲဝင်ပြီးတာကလည်းပဲသူ့ပညာလိုချင်လို့နောက်ကလိုက်နေတဲ့တပည့်ပိဋကတိ900ဆန်းတော့တစ်မျိုးကတစ်မျိုးတနေ့ကတနေ့ဆက်လဲရင်သွားထုတ်ကြတယ်ပြီးတော့ဝင်ပြီးတာကစဉ်းစားတယ်ရှင်ဂေါတမလည်းနာမည်ကြီးတဲ့ပုဂ္ဂိုလ်တယောက်ငါလည်းနာမည်ကြီးတဲ့ပုဂ္ဂိုလ်တယောက်အခုလာဆုံးရပြီဒီတော့နာမည်ကြီးတဲ့သူချင်းဆုံးသုံးကြုံသုံးနှုတ်ဆက်တာကောင်းပါစလေဆိုပြီးတော့သူကသွားတာပေါ့သူစီသွားဘုရားစီသွားတော့ဟိုကလာရင်ပဲနှီးရင်ပဲဘုရားကိုယ်တော်မြတ်ကြီးကလာလာလာဝင်ကြည့်တာဟောတာပေါ့ဘုမေသူကငါနာမည်တော့သိနေတယ်သူလည်းအဲ့ဒါသူအောက်ရပေါ့အနန္နာရောက်လာရောအရှင်ဘုရားကတပည့်တော်နာမည်သိလို့လားသိတာပေါ့ကွယ်မင်းကနာမည်ကြီးတဲ့သူပဲဟာဟုတ်တယ်နာမည်ကြီးတယ်ကြီးပါတယ်ဆိုတာကြောင့်မှသူတော့ပိုကြီးတယ်ပြောနေတယ်မဟုတ်လားအဲ့ဒါနဲ့မင်းကဘယ်လိုကြီးတာလဲကျွန်တော်ကသိတဲ့သူရဲ့အယူခေါင်းမန္တန်ရုပ်ခေါက်ဘယ်ဘုံရောက်တယ်သူသိတယ်ရှင်ဘုရားကသိတာသိတာပေါ့အမေသူလည်းဒီပညာတတ်တာပဲဒီလိုဖြစ်တာအဲ့ဒါနဲ့ကျုံတော့ဒီလိုဆိုရင်အရှင်ဘောဓမနဲ့ကျွန်တော်နဲ့ပညာချင်းပြန်ရအောင်တဲ့ဟာတကယ်လူတွေတတ်တည်တော့ကောင်းနေတော့အဲဖရာကိုယ်တော်မြတ်ကြီးပဲသူကပညာချင်းပြန်ရအောင်လုပ်တယ်မဟုတ်လားပြန်နာဖို့ကွယ်ဟုတ်ပြီပြန်နာတော့ဟုတ်ပြီဘယ်သူကစမေးလို့ဘယ်သူကစဖြေကြမလဲ
ဒီလိုလုပ်ပါလေအရှင်ဂေါတမကကျွန်ုပ်ကိုမေးပေါ့ကျွန်ုပ်ကဖြေမှာပေါ့ပြီးမှနောက်တစ်လက်အဲကျွန်ုပ်ကပြန်ပြီးတော့မေးမယ်ဒီလိုလုပ်ကြတာလေကဲဒီလိုဆိုရင်မင်းသဘောပါပဲကဲမေးမယ်မင်းသက်တဲ့ပညာနဲ့ပဲမေးမယ်ဆိုပြီးတော့ကောင်းတကောင်းဘုရားကိုယ်တော်မြတ်ကတကူအပညာနဲ့သုတ်တန်ကနေပြီးတော့ဘီယိုကောင်းတကူကိုယူယူပြီးတော့သူ့ရှေ့ချပေးတယ်ကဲမင်းတတ်တဲ့ပညာနဲ့စမ်းစမ်းကွဲဆိုပြီးတော့ဘီယိုကောင်းချပေးတယ်တော့သူကမနန်ကလေးယုတ်ခေါက်တော့ခေါက်တော့တော့ဟာဒီကောင်းအဝိဇ္ဇီရောက်သွားတဲ့ပုဂ္ဂိုလ်ပဲဟုတ်ကလားဟုတ်ပါလေမင်းကသူလည်းမဆိုးရတယ်နောက်တကောင်းချပေးတယ်သူကမနန်လေးယုတ်ခေါက်တော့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 ဟာဒါကတော့ဖြင့်အပင်ပုံရောက်သွားတဲ့ကူတော့ဟုတ်ကလားဟုတ်ပါလေနောက်တကောင်းချပေးတယ်မန္တန်ကလေးယုတ်ခေါက်တုတ်တုတ်တုတ်တော့ဒါကတော့တရစ္ဆာန်ဖြစ်သွားတယ်ကိုတော့ဟုတ်ကဲ့လားဟုတ်တယ်ဟုတ်တယ်ငါလည်းဒီတိုင်းပဲမြင်တယ်နောက်တစ်ခုချပြပြန်တယ်မန္တန်ကလေးယုတ်ခေါက်တုတ်တုတ်တုတ်တော့ဒီကောင်ကတော့လူကြီးပြန်ရောက်လာတယ်ကိုတော့ဟုတ်ကဲ့လားဟုတ်ပါလေအောင်မယ်မဆိုးဘူးဘုရားကိုလေနောက်တစ်လုံးချပြပြန်တယ်မန္တန်ကလေးယုတ်ခေါက်တုတ်တုတ်တုတ်တော့အမေသူကနတ်ကြီးတက်သွားလေရဲ့ကိုတော့ပြောရတော့ဟုတ်ကလားဟုတ်တယ်နောက်ခုခုချပေးတယ်လေဒါပြုတ်ခေါက်တုတ်တုတ်တုတ်တော့ဒါကတော့ပြမပြေချောင်တက်သွားလျက်ကိုတော့အင်းတခါချပြီးတော့ပြေပြန်နေဘုရားကိုယ်တော်မြတ်ကမန္တန်လေးယုတ်ခေါက်တုတ်တုတ်တုတ်တော့မပေါ်ဘူးတရားဒီဒီကောင်ကတော့မပေါ်ဘူးဖြစ်တယ်တန်တဲ့နောက်တခါယုတ်ပြီးတော့ခေါက်တုတ်တုတ်တုတ်တော့မပေါ်ဘူးမန္တန်ကမှားနေလို့လားဆိုပြီးတော့နောက်တစ်ခါပြင်ပြီးတော့ယုတ်ခေါက်တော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 က်မပေါ်ဘူးနော်ဘယ်လိုဖြစ်ပါလိမ့်မလဲခါတိုင်းဆိုရင်တစ်ချိန်ယုတ်ခေါက်ကြီးတဲ့ဥစ္စာပဲဘာပုံဆိုတာတန့်တိတဲ့ဥစ္စာကူမပေါ်ဘူးနောက်တစ်ခါပြန်ယုတ်ခေါက်တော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 က်မပေါ်ဘူးဘာမှဖြစ်နေလို့လဲကြီးတယ်ကပေးနေလို့လားအဲဆိုပြီးယုတ်ပြီးကြီးတယ်ပါလေပုတ်တက်ပြီးတော့နောက်တစ်ခါခြားပြီးခေါက်တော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 က်မပေါ်ဘူးမပေါ်ဘူးအနောက်ကယုတ်ခေါက်တုတ်တုတ်တုတ်နောက်ကယုတ်ခေါက်တုတ်တုတ်တုတ်ခြေကားလောက်ရှိသွားပြီဘယ်နဲ့လဲကွယ်မင်းလက်လျှော့တော့မလားဟာမလျှော့ဘူးခြောက်အောင်မယ်ဆိုပြီးတော့တောက်ယုတ်ခေါက်တုတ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 ်ပဲနောက်ကလေးကားကလည်းယုတ်ခေါက်တုတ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 ်မပေါ်ဘူးယုတ်တို့ချင်းစီအမျိုးပြောပါတော့နှလုံးအသေးအမြေအပြင်းအစုံဥမဥစိန်ဇာသက်ဇာဟောင်းဥနောင်းပြီးတော့မျက်ရည်စီကြီးတန်တွေ၌အစီခြင်းငယ်ပြီးတော့အစီခြင်းငယ်ဆိုပါလားအဲအဲ့ဒါတို့ဟာဒီဓာတ်ကိုကြည့်အောင်မျက်အောင်ကြည့်ရစီလေကွယ်ဆိုကြက်တယ်ဆံမင်းမွေးရင်ဖြစ်သက်လက်သက်သွားကြီးဒါကြောယွယွလို့ဖြစ်စီညနှစ်ကြီးသွေးချွေးအစီကဲနှလုံးအာဆံမင်းမွေးရင်ဖြစ်သက်လက်သက်သွေးသာဒီဆောက်ပြီးတော့ဆိုရတာဟိုနှက်တို့ကြီးတို့သွေးတို့ချွေးတို့စီကဲသူ့အစားလည်းယွန်းစရာလေအဲဆိုဆိုလို့သာဆိုဆိုဆိုရင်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 နဲ့ကြတော့ဟုတ်သားပဲဒါဒီနဲ့ဖွဲ့စည်းပြီးဆောက်ထားတာပဲဒီခန္ဓာကြီးကဒီပြညာရှိသေးလားမရှိဘူးဒီပြအကောင်းနေမရှိပါဘူးဒါဒီနဲ့ပဲဖွဲ့စည်းပြီးဆောက်ထားတာမှန်တယ်ယွရင်ယွရင်ယွရင်နဲ့သဘောပေါက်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 သွားတော့ဒီပုဂ္ဂိုလ်ကညာကောင်းတဲ့ပုဂ္ဂိုလ်ဟာယွရင်ယွရင်နဲ့တရားသားပဲကိုလဲထွက်လာတဲ့စိတ်တည်ငြိမ်သမာဓိဉာဏ်ဉာဏ်လေးဝင်လာတဲ့အဲ့ဒီဉာဏ်နဲ့ခန္ဓာပေါ်ကြည့်လိုက်တော့ဖြစ်ပျက်တွေ့မြင်လာပေါ့။နောက်ဖြစ်ပျက်တွေ့မုံနောက်တော့ဖြတ်ခနဲ့ဖြစ်ပျက်ပြီးဆုံးနာမြင်လိုက်တယ်ဆိုတော့ပထမဆုံးတစ်ချိန်ဆုံးနာမြင်တယ်ဆိုရင်ဒီပုဂ္ဂိုလ်ကပုဂ္ဂိုလ်မဲတမျိုးပဲဟဲ့ငါအတိတ်ကြီးထူလာတယ်ဟဲ့ဆိုပြီးတော့နောက်တစ်ခါပြန်ဆက်လုပ်တော့နောက်တစ်ချိန်အဖြစ်ပြက်အဆုံးကိုပြင်းနေနောက်တစ်ချိန်မြင်နေနောက်တစ်ချိန်မြင်နေဆိုတော့ဒီချိန်မြင်တော့ဒီပုဂ္ဂိုလ်ဘာပုဂ္ဂိုလ်ဖြစ်သွားဘုရားကိုယ်တော်မြတ်ကတစ်စီတစ်စောင်းလက်ကြည့်ရပဲဒီချိန်ဖြစ်ပြက်အဆုံးကိုမြင်လို့ရန်သာဖြစ်မှန်းလည်းသိတယ်ဘယ်နဲ့လဲကွယ်ဝင်ကြည့်သားမင်းအခြေခံနေမရသေးဘူးလားရှေ့တက်ပြီးတော့မယ်လေပညာတော်ပါပြီဘုရားတတိတော်သိပါပြီသူဖြစ်တော်လားကိုယ်တော်ကတော့တပည့်တော်ပညာကိုတကယ်အထွတ်တိတ်အမွန်အမြတ်လို့အောင်းမိပါပဲအခုတော့တပည့်တော်ပညာကအရှင်ဘုရားကြီးရဲ့ပညာအောက်ခြေဘွားအောက်မြသာဖြစ်ပါတယ်တပည့်တော်ပညာကအောက်ခြေကံပါအရှင်ဘုရားတတ်တဲ့ပညာကမှအထွတ်မြတ်ပါ
တတိတော်ကတတိပါအရှင်ဘုရားကဆရာပါတတိတော်ဒီအရှင်ဘုရားရဲ့နောက်ပါးကဘွားမကွာလိုက်ပါပါတော့မယ်ဖြစ်တော်တာမမှန်တာကြာသွားပြီနော်သူကပါဖြစ်သွားญาณาဖြစ်သွားပြီ80ปัญญาเต็มတော့မလားကွတော်ပြီဖရာဘာပြုလို့တော့ဆိုတော့နောက်ဆုံးချပြီးတဲ့ကောင်းကယဟန္တာပုဂ္ဂိုလ်ရဲ့ကောင်းသုတ္တမှာယဟန္တာပုဂ္ဂိုလ်ကြီးအဲကောင်းကြီးလက်ရှိတာပေါ့အဲ့ဒီကောင်းမှာရွေးပြီးတော့ဖရာကိုယ်တော်မြတ်ကသူ့ရှေ့ချပြီးတော့မန္တန်ရုပ်ဟောက်တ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 ောက်ပြေပုံရောက်တယ်လို့ပေါ်သေးတာပြေပုံမှာတော့သူရောက်သေးတယ်အဲ့ဒီဥစ္စာသူကိုယ်တိုင်ရဟန္တာဖြစ်ပြီဆိုတော့သူသဘောပေါက်သွားပြီပေါ့လားအဲ့ဒါလုပ်ပြီလားဩဟိုတော့ငါတော့မသိလို့တပည့်တော်ကဘုရားကိုယ်တော်မြတ်ကိုပြန်ခဲ့ပါလေအခုတော့တပည့်တော်သိတဲ့ပညာဆိုတဲ့ဥစ္စာကအခြေခံမျှပါအရှင်ဘုရားကသာသူ့ထိတ်တိုင်အောင်သိပါတယ်ဖြစ်တော်တယ်နော်ဒီတဲ့ဘုရားခံပေါ့မှသူတပည့်ခံပါတော့လေဘသူတို့ဝင်ကြီးသာစောစောတုန်းကဒီမန္တန်နေရွတ်ပြီးတော့ခောက်ဘယ်ဘုံရောက်တယ်ဆိုတာဘယ်နည်းနဲ့သိတာဇာနာသမ္မာဒိဋ္ဌိဆိုတဲ့သမထနဲ့သိတာဟုတ်ဘူးလားဒီအဲ့လောက်သာဖြစ်ပါတယ်ဒီနည်းနဲ့ဝင်ကြီးသာကိုယ်တော်ဟာသာသနာတော်မှာရောက်လာပါတယ်သာသနာတော်မှာဒီပုဂ္ဂိုလ်ကကဗျာဝါဒနာပါတယ်ဘာလို့ဆိုရင်ချက်ကလေးဆိုရင်ကဗျာလေးရဲ့တည်းစီတာကိုချက်ကလေးဆိုကဗျာလေးဒီနောက်ဘုရားကိုယ်တော်မြတ်ကြီးတွားရလာရနောက်ကနေပြီးတော့ပါတယ်အကြောင်းအရာလေးတစ်ခုစုံလဲဆိုသက်ခနဲ့တပည့်တော်ကဗျာလေးတစ်ပုဒ်စီကုန်ပြီးတော့ရှောက်ထားဘုရားစီဘုရားဆိုရင်ဘုရားရှိအစီကုန်လည်းကောင်းတယ်စိလင်းမြန်မြန်ညာလည်းရှိတာပေါ့အဲ့ဒါလိုပုဂ္ဂိုလ်ဖြစ်လာပါတယ်ဝင်ကြည့်သားဘယ်သူတို့ဝင်ကြည့်သားပါဘုရားဒီအဲ့ဒါဟာသမာပတ်သမထနည်းနဲ့သိတာပါတယ်တို့ဘယ်ဘုံများရောက်သေးလို့နောက်ဆုံးချပြီးတဲ့ခေါင်းကဘယ်ဘုံများရောက်သေးလဲအဲ့ဒါကြောင့်သူရှာမတွေ့တာတော့တဘုံဘုံရောက်တယ်ဆိုသူမန္တန်နဲ့ရွတ်ကြည့်ရင်သိပါတယ်ဘယ်ဘုံမှမရောက်တဲ့ခေါင်းကိုချပြီးတာဒီတော့သူရှာရလားသူမန္တန်ညံ့လို့တော့မဟုတ်ဘူးနော်အဲ့ဒါအကြောင်းပြုပြီးတော့ဒီပုဂ္ဂိုလ်လည်းပဲသာသနာတော်ထဲရောက်လာခဲ့ပါလေဟုတ်ကဲ့လားသာနာသမာဓိတိဘယ်လိုလဲအဲ့ဒါလိုပါသမာဓိတိ၅မျိုးလို့စကြရဲမဟုတ်လားနံပါတ်၁ကကမ္မတက္ကသသမာဓိတိနံပါတ်၂ကသမာဓိတိအေးအဲ့ဒီဥစ္စာထားလိုက်တော့ရှေ့သွားကြစို့နံပါတ်၃ကဝိပဿနာသမာဓိတိနံပါတ်၄ကမေကနံပါတ်5ကဖလာသမာဓိတိအဲ့ဒါတွေကတော့အရေးကြီးပြီးဘုန်းကြီးတို့တက္ကသိုလ်မှာတွေ့မိမိတို့ကိုယ်တိုင်အခုလက်တွေ့အလုပ်လုပ်နေတာမဟုတ်လားဝိပဿနာသမာဓိတိမေကသမာဓိတိဖလာသမာဓိတိဒီအလုပ်တွေကကိုယ်ကိုယ်တိုင်လုပ်နေတာဆိုတော့အရေးကြီးဘူးလားရှင်းပါပါရှင်းပါကံတစ်ခုကအခြေခံပြည့်စုံဖို့ပဲလိုပါတယ်ကမ္မတက္ကသသမာဓိတိဒီလောက်တော့အခြေခံရှိရမှာပေါ့ဟုတ်ကဲ့နော်ပြီးတော့စိတ်ငြိမ်အောင်တရားသာနာသမာဓိကြီးဒါလည်းအခြေခံအောင်မယ်မဟုတ်လားအဲ့ဒါလေးအခြေခံထားပြီးတော့ဒီလောက်နဲ့မကျေနပ်နဲ့ရှေ့သွားကြမယ်ဗာဒိတိဝိပဿနာသမာဓိကြီးဝိပဿနာသမာဓိကြီးဆိုတာဝိပဿနာရှုတာဝိပဿနာရှုတဲ့ဥစ္စာလေဘယ်နှစ်ပါးနဲ့ရှု၅ပါးနဲ့ရှုတယ်၅ပါးကဘယ်သူတွေတုံးဆိုတော့သမာဓိကြီးသမာသင်္ကပ္ပသမ္မာဝါယမသမ္မာသီသမ္မာသမာဓိအဒီ၅ပါးဟာဝိပဿနာရှုတဲ့ညာ၅ပါးမဟုတ်လားအဲ့ဒါပေါ့အဲ့ဒါဝိပဿနာသမ္မာဓိဒီဒါကတော့ကိုယ်အလုပ်ဖြစ်နေပြီမို့လို့ဒါပြုစက်ရတော့မယ်နော်အခုနေ့စဉ်တနေ့ရှိချင်းရှိချင်းလုပ်နေတာဝိပဿနာသမ္မာဓိရှိမဟုတ်လားဝိပဿနာနဲ့ကြည်တယ်ဝိပဿနာညာနဲ့ကြည်တယ်ဘယ်ပေါ်မှာကြည်ခန္ဓာပေါ်မှာကြည်ခန္ဓာကယုံနဲ့ငာအကျဲချက်ရင်ခန္ဓာ၅ပါးအဲ့ဒါတွေကအရှုခံတရားရှိသမျှအကုန်ထုတ်ပြောတာနော်တကယ်ရှုပြီဆိုတော့အကုန်လုံး၅ပါးလုံးကြီးပြုံးပြီးတအုံကြီးရှုရပါလားမဟုတ်ဘူးအဲ့ဒီထဲကကြက်ရတစ်ခုခုပေါ့၅ပါးထဲကကြက်ရတစ်ခုခုမဟုတ်လား
ဟုတ်တယ်ငါးပါးတဲ့ကတရားတစ်ခုခုကိုဉာဏ်နဲ့ရှုတာဝိပဿနာဒီလိုမဟုတ်လားရုပ်ဖြစ်ဖြစ်နာမ်ဖြစ်ဖြစ်တစ်ခုခုကိုဉာဏ်ဖြင့်ရှုတာဝိပဿနာရှုတော့ရုပ်တရားဆိုတာငြိမ့်နေတာမှမဟုတ်ဘဲနဲ့အမြဲတမ်းကြောင်းပဲ့နေတာမဟုတ်လားနာမ်တရားဆိုတာလည်းငြိမ့်နေတာမှမဟုတ်ဘဲအမြဲတမ်းသက္ကမလမင်းနမလသရစအစ်အောင်ကြောင်းပဲ့နေတာမဟုတ်လားအဲ့ဒါကိုဉာဏ်နဲ့ကြည့်လို့မြင်ရပြီဆိုရင်အဲ့ဒါမှဝိပဿနာငြိမ့်နေတာမြင်တာလားမငြိမ့်တာမြင်တာလားမငြိမ့်တာမြင်တာမြင်တဲ့ဥစ္စာကဉာဏ်တမာဒိဋ္ဌိမဟုတ်လားဝိပဿနာအနေနဲ့မြင်တာမဟုတ်လို့ဗာဒိဋ္ဌိဝိပဿနာတမာဒိဋ္ဌိအရေးကြီးပြီးဒီဝိပဿနာတမာဒိဋ္ဌိကိုဘုန်းကြီးတို့အတူတူလှုပ်လှုပ်နေကြတာအရှုခံကခန္ဓာငါပါအကျဉ်းချုပ်ရင်ယုံနဲ့အကျယ်ချက်ရင်ခန္ဓာ၅ပါးရှိတယ်များအကုန်လုံးသိကျုံပြောတာမလို့၅ပါးရှိတယ်ပြောတာတကယ်ရှုပြီးဆိုတော့အဲ့ဒီ၅ပါးတည်းကတစ်ပါးပါပဲကွဲရှုရမှာအဲ့ဒါကိုကြည့်တဲ့ဉာဏ်ကြတော့ဘယ်နှစ်ပါး၅ပါးဘသူတွေများပါလိမ့်သမ္မာသင်္ကပ္ပသမ္မာဝါဒသမ္မာစိတ်သမ္မာစမာဓိငါပါလဲပြည့်ရောမပြည့်ရင်တော့မမြင်ပါဘူးငါပါသာပြည့်လို့ရှိရင်တော့ရုပ်ပေါ်ကြည့်ရင်ရုပ်တရားတွေမမြဲပဲပြောင်းတွဲနေတာတွေ့မယ်နံပေါ်ကြည့်ပြန်တော့လဲနံတရားတွေမမြဲပဲအစ်အောင်ပြောင်းတွဲနေတာတွေ့ကိုတွေ့ရမယ်ဟုတ်ကဲ့လားပေါ်လာပြီးတော့ပျောက်ကုန်တယ်ပေါ်လာပြီးတော့ပျောက်ကုန်တယ်ဖြစ်ပြီးတော့ပြက်ကုန်တယ်ဖြစ်ပြီးတော့ပြက်ကုန်တယ်အဲ့ဒါကိုတွေ့မြင်မယ်ဘယ်လိုလဲငါတွေ့မြင်မယ်ဉာဏ်နဲ့တွေ့မှာပေါ့ဘယ်နှပါးနဲ့တွေ့ငါးပါးနဲ့တွေ့တဲ့ဉာဏ်ကဘာသစ္စာမေကသစ္စာပေါ်လာပြီးပြောက်သွားတာတွေ့ခဘာသစ္စာဒုက္ခသစ္စာအပြည့်ဒီခန္ဓာထဲမှာဒုက္ခသစ္စာကိုမေကသစ္စာနဲ့မြင်တာပေါ့ဒုက္ခသစ္စာကိုမေတ္တာသစ္စာနဲ့မြင်နေပြီအာဒီလိုဆိုလို့ရှိရင်လမ်းစဉ်တည့်ပြီလမ်းမှန်ပေါ်ရောက်သွားပြီဟောဖြစ်ပြက်နေတာပြောင်းလဲနေတာဒီကိုမြင်တယ်လို့ဆိုသမို့လားဖြစ်ပြက်နေတာတွေ့ကဘာသစ္စာမြင်တဲ့ဉာဏ်ကဘာသစ္စာအဲ့ဒီအချိန်မှာမေတ္တာသစ္စာကဘယ်ဘောကနေမြင်မှာတော့ဟာတရားဝတ္ထုဘောကနေမြင်မှာဟုတ်လားပုံရစေကံတွင်ကလေးရင်ကြိုင်ထဲမှာရှိတယ်လို့ဆိုရမို့လားအဲ့ဒီတွင်ကလေးထဲမှာတွင်ကလေးတွေများအောင်နေကြတာဒီတွင်လေးတွေဘယ်လောက်များများသလဲလို့ဆိုပြီးချင်းကြည့်ရင်တလက်ဆုံးကများလောက်လို့ဆိုတယ်အဲ့ဒီတလက်ဆုံးကများလောက်ဆိုတွင်ကလေးတွေထဲမှာဟာရိယဝတ္ထုယုတ်တွေပြန့်နေတယ်လို့ပြောရမို့လားဒီအတိညာလို့ဆိုတဲ့ဥစ္စာတွေနန္တရားတွေဖြစ်ခြင်းဘယ်ပေါ်မှာဖြစ်မဲဟာရိယဝတ္ထုပေါ်မှာဖြစ်မဲဒီလိုမို့လားလောဘတို့ဒေါသတို့မောဟတို့မာနတို့အိတ်သားတို့မစ္စရိယတို့ဆိုတဲ့အဲ့ဒီနံတရားတွေဖြစ်ရင်ဘောဖဲ့အပေါ်မှာဖြစ်မယ်အာရယဝတ္ထုပေါ်မှာပဲဖြစ်မှာပေါ့အခုဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့နဲ့အခုမြင်နေပြီမဟုတ်လားမြင်တဲ့ညာကဘယ်ဘောကနေမြင်တာတော့ဟုတ်တယ်နော်အခုရုပ်ပေါ်မှာရှိကျူတဲ့နံပေါ်မှာရှုနေတယ်အကွက်ကြီးလေးကွက်ရှိတဲ့အနဲ့ဘဲအကွက်ပေါ်မှာကျူနေလားနှစ်ကွက်ကြီးကခန္ဓာငါးပါးပဲပေါ့ဒီတဲ့ကတစ်ပါးပါအပေါ်မှာညံနဲ့ရှုနေတာမဟုတ်လားရှုတဲ့ညံကဘဲပေါ်ကနေမြင်လာတော့နေမြင်လဲဆိုတော့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဒီလိုမြင်နေတာမဟုတ်လားအဲ့လိုမြင်ပြီးတော့နေတဲ့အခါဒီပုဂ္ဂိုလ်တန်တန်လောဘတဏှာပေါ်သေးရဲ့လားဟာပြုလို့ဆိုတော့လောဘတဏှာဆိုတာနန္တရားမြင်လို့ရှိရင်ပေါ်လို့ရှိရင်သူဟာတရားဝတ္ထုပေါ်ပါပေါ်ရမှာမြင်တဲ့ဉာဏ်ကလည်းနန္တရားသူဘယ်ပေါ်မှာနေမြင်ပါတော့ဟာတရားဝတ္ထုပေါ်မှာဒီတော့ထုံးစံတိုင်းလာမယ်ဆိုရင်လောဘတဏှာလာကြမှာအခုတော့လောဘတဏှာအဲ့ဒီဟာတရားဝတ္ထုပေါ်မှာလာလို့ရရဲ့လားသူလာမဲ့နေရာဘသူကဥနေနဲ့လို့တော့ဟုတ်တယ်မက်ကဥနေနဲ့လို့ညာကဥနေနဲ့လို့လောဘတဏ္ဏလာရဲ့လားအဲမလာတော့ဘူးလောဘတဏ္ဏမလာတော့ဥပါဒငေါ်ပေါ်ဥမလားဥပါဒမပေါ်လို့ရှိရင်ကမ္မဘဝကိုဖြစ်ဥမလားဩ
အဲ့လိုဆိုလို့ရှိရင်ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့နဲ့ညီတဲ့အချိန်မှာဖြစ်တာဘယ်ပေါ်မှာမြင်နော်ခန္ဓာပေါ်မှာဘယ်အွက်ထဲမှာလို့နှစ်ွက်ထဲမှာခန္ဓာပေါ်မှာအတုခဲကြီးမြင်လာလားဖြစ်ပြက်ကြီးမြင်လာလားဖြစ်ပြက်ကြီးမြင်လာပါဒါပြန်ခန္ဓာအတုကြီးရဲ့လို့မရှိဘူးခန္ဓာကြီးကိုစွန့်နေပြီခန္ဓာကိုစွန့်နေပြီအတုကြီးမြင်လာလားအဖြစ်ပြက်မြင်လာလားဖြစ်ပြက်ကြီးမြင်လာပါတို့ဤအနေဆိုတဲ့ခန္ဓာကိုမရှိတော့ဘူးစွန့်နေပြီအဖြစ်ပြက်ပြီပဲညအောင်တွေ့တယ်မို့လားဒါဖြင့်အခုလိုတတိယအခုလိုဝိပဿနာသမာဓိရှိနေကြည်နေတဲ့အခါမှာခန္ဓာရှိသေးလားအဖြစ်ပြက်ဒီအကြောင်းပဲဒီအမှုမှားတွေပဲဖြစ်တော့တယ်မို့လားခန္ဓာစွန့်နေတာပေါ့ပြီးတော့ရှေ့ပဲကြည်ပြန်တော့လေတတိယအကွယ်မှာတဏှာဆိုတာလာသေးလားတဏှာလည်းစွန့်ပြီပေါ့ခန္ဓာလည်းစွန့်တယ်တဏှာလည်းစွန့်တယ်အမေမေမနေဘူးနော်ဝိပဿနာသမာဓိတိအစွမ်းတတ္တိယမနေဘူးနော်ဝိပဿနာသမာဓိတိဆိုတာအဖြစ်ပြမြင်တဲ့အခိုက်အတန့်ပြောတာမဟုတ်လားဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြမဲ့နေတဲ့အခိုက်မှာကြီးခန္ဓာရှိသေးလားဒါပဲတွေ့တော့အဖြစ်ပြတွေ့ပဲတွေ့နေအဲ့တော့ခန္ဓာစွန့်လာပေါ့ชิเปตนาโทปะตนาสุราติก็ลาได้ล่ะครับเพียงขันธ์และส่วนเตนาและส่วนเตสุอลุภะลุลุบไปพอวิปัตตนาสมาธิที่อลุภะณะลุลุบละขันธ์กูและส่วนเตนากูและส่วนเตตองณตองอเลกองว่าตะโกและชูท่านเนี่ยกาโหเปอเลยอติเปอเลยอตูอะเทซวาเรลูပြောสมุล่ะอลุภะลุลุบตาพอအဲ့လိုပဲတဲ့ဝိပဿနာသမာဓိတိဖြစ်တဲ့အခိုက်မှာဆိုလို့ရှိရင်ရှေ့ဘက်ကခန္ဓာကိုစွန့်တယ်နောက်ဘက်ကတဏှာကိုစွန့်တယ်အလုံးနှလုံးလုံးပြီးမဟုတ်လားကိုယ်ကိုယ်ကိုချိန်ကြည့်ဝိပဿနာရှုနေတဲ့အချိန်မှာခန္ဓာရဲ့လို့မတွေ့ဘူးအဖြစ်ပြက်တွေပဲတွေ့နေတယ်မဟုတ်လားဒီတော့ခန္ဓာစွန့်တာပေါ့အဲ့ဒီအခိုက်မှာဒီပုဂ္ဂိုလ်တန်တန်လောဘဆိုတဲ့ဥစ္စာတွေကိုလာသေးတာဘာလို့မလာတော့ဆိုတော့သူတို့လောဘတဏ္ဏလာမဲ့နေရာမှာဥနေတဲ့သူရှိလို့ပေါ့ဘယ်သူကဥတင်လဲဟုတ်တယ်ညာကဥနေတယ်မက်ကဥနေတယ်ညာနဲ့မက်အတူတူမဟုတ်လားအဲ့လိုဖြစ်တဲ့အတွက်ဒီချိန်မှာခန္ဓာလဲစွန့်တယ်တဏ္ဏလဲစွန့်တယ်ဒါကိုယ့်ကိုယ်ကိုမသိနိုင်ဘူးလားမနေဘူးနော်ဒီအချိန်ရောက်သွားတယ်ဆိုတာမနေဘူးအဖြစ်ပြမြင်တဲ့အချိန်မှာပေါ့နော်ဟုတ်တယ်ဖြစ်ပြမြင်တဲ့အချိန်မှာဒါလမ်းမှန်ပေါ်ရောက်ပြီပေါ့ယောသာဝတ္တတံဇီဝေအပတံဥတ္တယပယံဧကာဟံဇီဝိတံတေယောပတ္တတောဥတ္တယပယံဖျားဟောသူအတိဘေကအဖြစ်ပြတည်းမမြင်ဘဲနဲ့အနှစ်တရားပတ်လို့အသက်ရှိနေတာတဲ့အဖြစ်ပြကလေးမြင်ပြီးတည့်ရဲ့အသက်ရှင်ရတာကဘူးမြတ်တယ်လို့ဆိုသမဟုတ်လားအဲ့တော့ကိုဖုရားကိုရောမြတ်ကတံပိုးထားဟောကြတာအဖြစ်ပြက်ကိုသိတံပိုးထားတာနော်မြင်နိုင်တယ်ဘုန်းကြီးတို့တရားဓမ္မတွေမြင်နိုင်တယ်အဖြစ်အပျက်ကိုဒီမျက်စိနဲ့မြင်ပါလားဉာဏ်နဲ့မြင်ပါလားဉာဏ်နဲ့မြင်ဖို့ဒါမြင်နိုင်ပါတယ်ဟိုကမကတ်တော့ဘုံလုံးလွယ်လွယ်နေတာမမြင်ရှိမယ်နော်ဖြစ်ပြက်မပါတတရားနေတာအလကားဖြစ်ပြက်ကိုမြင်တနေ့ပြန်လွန်လှန်ထို့တဲ့အကျိုးများဒီလိုနေတာပေါ့ဖြစ်ပြက်မပါတတရားနေတာအလကားပြီးတော့ကိုမြင်တနေ့ပြန်လွန်လှန်ထို့တဲ့အကျိုးများကိုပတ်တာကိုသိနိုင်ပါလေဟာအချိန်ဒီဘလောက်ကောင်းနေတယ်ဆိုတာဒီအချိန်မှာလောဘတဏှာတွေမဖြစ်ပေါ်တော့ဘူးဆိုရင်တဏှာစွန့်တာပေါ့ပြီးတော့ခန္ဓာပဲကြည်ပြန်တော့လေခန္ဓာအတုံးခဲကြီးမမြင်ဘူးအဖြစ်အပျက်အပြောင်းလဲတွေပဲမြင်တယ်ဆိုတော့အတုံးခဲဆိုတော့ခန္ဓာကြီးကိုစွန့်တာပေါ့ခန္ဓာကိုလည်းစွန့်တယ်တဏှာကိုလည်းစွန့်တယ်အဲ့ဒီအလုံးမလုံးတာလုံးပြီးဆိုရင်ပါတိတိဝိပဿနာသမာဓိတိဟုတ်ကဲ့နော်အဲ့ဒီဝိပဿနာသမာဓိကြီးအရှင်ရောက်ရင်ပဲဒီပုဂ္ဂိုလ်တိဟိတ်ပုဂ္ဂိုလ်ဘာပုဂ္ဂိုလ်ဟိတ်သုံးပါးရှိတဲ့ပုဂ္ဂိုလ်ဟိတ်သုံးပါးရှိတဲ့ပုဂ္ဂိုလ်ခေါ်တာပေါ့ဟိတ်သုံးပါးကကောင်းတဲ့ဟိတ်သုံးပါးအလောဘဟိတ်အဒေါသဟိတ်အမောဟဟိတ်ကောင်းတဲ့ဟိတ်သုံးပါးရှိတဲ့ပုဂ္ဂိုလ်
ီပုဂ္ဂိုလ်ပဋိသေရီစခဲ့တုန်းကဒီဟိတ်၃ပါးနဲ့ပဋိသေရီနေလာခဲ့တာထက်တာပေါ့နော်ဒီပုဂ္ဂိုလ်ထက်လို့ရှိရင်ဒီဘဝမှာကိုတရားသူရမှာဟုတ်ကဲ့နော်အဖြစ်ပြက်မြင်နေရင်ဘာပုဂ္ဂိုလ်တိဟိတ်ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဆိုဧကန္တဒီပုဂ္ဂိုလ်ဒီဘဝမှာပဲတရားသူရနိုင်တဲ့အဆင့်ပေါ့အေးအဲ့လိုလေဗျအဲ့လိုအခုဝိပဿနာသမာဓိတိတိအခန်းဆိုရင်ပဲရှေ့ဘက်ကခန္ဓာစွန့်တယ်နောက်ဘက်ကတဏှာစွန့်တယ်ဒါကောကိုသိနေတာပေါ့ဟုတ်ပြီဆက်ရှုပါတဲ့ဆက်ရှုပါမလျှော့ပါနဲ့ဆက်ရှုပါဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဒီလိုတဲ့နော်ကျေပါများဆိုအရှုပါများလာတော့ကြာတော့ဒီဖြစ်ပြက်ပဲတစ်ခါလာလက်ဖြစ်ပြက်နောက်တစ်ခါလာလက်ဖြစ်ပြက်နောက်တနေ့လည်းဖြစ်ပြက်ဒီနောက်တနေ့လည်းဖြစ်ပြက်အိုးဒီဖြစ်ပြက်ဒီကလည်းကုန်းမကုန်းနိုင်ဘူးဆုံးမဆုံးနိုင်ဘူးမုန်းစရာကောင်းလိုက်တာဒီအစင်မျိုးဖြစ်လာတာပေါ့မုန်းစရာကောင်းတယ်မလျှော့နဲ့ဆက်ရှုဆက်ရှုတယ်ဟုတ်ကဲ့နော်ပရိပကကမေနေဝံပရိဘာဝိတဘာဝနာပရိသဇန္တိသင်္ခာရိပက္ခန္တတိအသင်္ခတိဆိုရလေသူအသေးပဲကဧဝံဣညိအာဖြင့်ကမေနအစဉ်အတိုင်းပရိပါဝိတာဘာဝနာဝါများအထုထအတေဝိပဿနာဘာဝနာဉာဏ်သည်ပရိပကယဉ်ကျေးမြင့်တလာသည်တမာနာဖြစ်လတ်သောဖြစ်ပြင်းမဲ့ဖြစ်ပြင်းမဲ့ဖြစ်ပြင်းမဲ့နဲ့ထပ်ပြန်တယ်လေလေရှုပါများလာတဲ့ခါကျတော့ဝိပဿနာရှုတဲ့ညာယဉ်ကျေးမြင့်တလာတာပေါ့မြင့်တလာသည်ရှိသောပြိသဇံတိသင်္ခါရသည်သင်္ခါရသင်္ခါရတရားတို့ကိုသင်္ခါရဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဆိုတဲ့သင်္ခါရတရားတို့ကိုပြိသဇံတိစွန့်ခွာလျက်ဒီဝိပဿနာဉာဏ်ကနင်းတို့နဲ့မနေချင်ဘူးဟဲ့ဆိုပြီးတော့ခြေောက်နဲ့တွန့်ကန်ထွက်လိုက်သလိုသွားတော့ဟဲ့လုတ်တယ်လို့ကြီးသူလုတ်တယ်ပေါ့စွန့်ခွာတွန့်ခွာလျက်ပက္ခန္တတိအသင်္ခတိအသင်္ခတိအသင်္ခတာနဲ့တဲ့သူအသင်္ခတိဖြစ်ပြဖြစ်ပြဆိုတဲ့ဖြစ်ပြတွေမရှိရာအသင်္ခတာနဲ့တဲ့သူပက္ခန္တတိဉာဏ်ကထိုးဆိုင်သက်ဝင်သွားတော့သည်ဟုတ်ကဲ့လားအဲအဲ့လိုနဲ့ဖြစ်ပြတွေကိုမကြည့်ကြတော့ဘူးလို့ပြီးတော့နောက်ဆုံးအဖြစ်ပြတွေမရှိတဲ့ဘက်ကိုလဲထွက်လာတာဝိပဿနာဉာဏ်ကရင့်ကျက်မြင့်တက်လာတော့သည်အဖြစ်ပြက်တော့မကြည့်တော့ဘူးအဖြစ်ပြက်မရှိတဲ့ဘက်နေဘက်ကိုစိုက်ချိုးဝင်သွားလာဒီတော့ဒီညာနဲ့အဖြစ်ပြက်မရှိတာနဲ့သွားတဲ့တာပေါ့အဖြစ်ပြက်မရှိတာကြတော့ဘာသစ္စာမြင်တဲ့ညာကဘာသစ္စာဟာအဲ့လိုကိုအဖြစ်ပြက်မရှိတဲ့နိရောဓသစ္စာဆိုတာနိဗ္ဗာန်မဟုတ်လားသူနဲ့သွားတဲ့ညာကမဲ့ညာမဲ့ညာဆိုတော့ငါးပါးလား၈ပါး၈ပါးဆိုတော့လောကီလားလောကုတ်လားအဲ့ဒီတခြင်းဟာပထမဆုံးမဲ့ညာပေါ်တော့တာပေါ့မဲ့ညာလည်းဖြစ်ပြောလောကုတ္တရာလည်းဖြစ်ပြောဒီပုဂ္ဂိုလ်လည်းအရိယာဖြစ်ပြောမဟုတ်လားနိဗ္ဗာန်လည်းမြင်ရောတပြိုင်နဲ့တခြင်းလည်းပေါ့မဲ့ညာပြီးတာနဲ့တပြိုင်နဲ့ဟိုဘက်ဖူညာကပ်လိုက်တာလားအဲ့ဒီမဲ့ညာဖြစ်တဲ့အခိုက်မှာကိုယ်ပဲခန္ဓာကိုရှိသေးရဲ့လားရှိတော့ဘုဆက်တော်ကမှအဖြစ်အပျက်မြင်သေးတယ်အခုအဖြစ်အပျက်တော့မမြင်တော့ဘူးကဲ့ဒါဆိုဆိုတော့ခန္ဓာကိုရှိသေးလားခန္ဓာကိုစွန့်တယ်ဟုတ်ဘူးလားဒီဘက်ကကောလောဘတဏှာပေါ်သေးရဲ့လားတဏှာကိုလည်းစွန့်တာပေါ့ခန္ဓာကိုစွန့်တဏှာကိုစွန့်ဒါတည်းမဟုတ်သေးဘူးနောက်ထပ်တစ်မျိုးတူလာပါသေးရောလားနိဗ္ဗာန်ကိုလည်းမြင်တယ်ဟုတ်တယ်နော်ဝိပဿနာသမာဓိတော့အဖြစ်ပြက်အဆုံးကိုမရောက်သေးဘူးလေအခုမက္ကသမာဓိကြီးကြတော့အဖြစ်ရဲ့အပြည့်ရဲ့အဆုံးကိုပါမြင်နေဆိုတော့နိဗ္ဗာန်နဲ့မြင်တာပေါ့ဒီတော့လုံငန်းသုံးခုလောက်လာပြီရှစ်ပကခန္ဓာကိုလည်းစွန့်တယ်တဏှာကိုလည်းစွန့်တယ်နိဗ္ဗာန်ကိုလည်းမြင်တယ်ဒီလိုမဟုတ်လားဟောဟောဒီလိုဆိုအလုတ်သုံးခုပေါ့ဝိပဿနာသမာဓိကြီးတော့အလုတ်ပဲနှစ်ခုရောနှစ်ခုကတဏှာခန္ဓာကိုစွန့်တယ်တဏှာကိုစွန့်တယ်ဒီအနေထားကိုယ့်ဘာသာကိုသိနိုင်တာပေါ့သူများကိုမေးမနေနဲ့ကိုယ့်ဘာသာကိုကိုသိနိုင်တယ်ငါကြီးချိန်ဆွေးပါလဲဆိုဝိပဿနာသမာဓိတိပေါ့အဲ့ဒါကနေရှေ့ဆက်ကြိုးစားလိုက်တဲ့အခါကျတော့နောက်တစ်မျိုးတက်သွားတာဖြတ်ခနဲ့အဖြစ်ပြမရှိတာကိုသွားမြင်တယ်လို့ဆိုသမို့လားဒီကြတော့ခန္ဓာကိုလည်းစွန့်တယ်
တဏှာကိုလည်းစွန့်တယ်နိဗ္ဗာန်ကိုလည်းမြင်တယ်ဆိုတော့ဖြတ်ခနဲ့အဖြစ်ပြမရှိတဲ့ဥစ္စာကိုမြင်လိုက်ပြီးတယ်တစ်ချိန်ပဲနေမယ်တော့မေတ္တာပညာတကိမတာတစ်ချိန်ပဲမြင်မယ်အကြာကြီးမြင်နေမှာမဟုတ်ဘူးအဲ့ဒီအဖြစ်ပြမရှိတဲ့ဥစ္စာကလေးမြင်လိုက်တဲ့ဥစ္စာနိဗ္ဗာန်ကိုမြင်တာပေါ့ပါဉာဏ်နဲ့မေဉာဏ်နဲ့မြင်တယ်အလုတ်ကပဲနှလုံးလို့သုံးလုံးလို့ဖြစ်ပက္ခခန္ဓာကိုလည်းစွန့်တယ်တဏှာကိုလည်းစွန့်တယ်နိဗ္ဗာန်ကိုလည်းမြင်တယ်အဲ့ဒီအချက်သုံးချက်သာစုံပြီးဆိုရင်ဘယ်သူမှမမနေပါနဲ့ငါမဲ့ရပြီဟုတ်ကဲ့နော်မဲ့ရပြီဆိုတော့အလုတ်ကပဲနှလုံးသုံးလို့မဲ့ပြီးတော့တကဟုတ်ပက္ခပူဝကံတန်ကလိုက်လာတာဖလားဓမ္မာဒိဋ္ဌိတဲ့နဲ့ပူဝတ္တတန်ကလိုက်လာတော့သူလည်းပဲအလုတ်သုံးလုတ်ပါပဲတဲ့ရှစ်ဘက်ကခန္ဓာစွန့်တယ်နောက်ဘက်ကသနာစွန့်တယ်နိဗ္ဗာန်ကိုလည်းမြင်တယ်ဆိုတော့မေတ္တာသမာဓိရှိနေသူ့တာပေါ့မေတ္တာသမာဓိရှိနေဖလာသမာဓိရှိဟုတ်ကဲ့လားမေတ္တာသမာဓိရှိအလုတ်သုံးလုတ်မဟုတ်လားခန္ဓာကိုစွန့်တယ်သနာကိုစွန့်တယ်နိဗ္ဗာန်ကိုမြင်တယ်ကသမားကြီးကြည့်နောက်ကကတ်လိုက်လဲတဲ့ဥစ္စာလည်းသုံးမျိုးပဲခန္ဓာကိုယ်စွန့်တယ်နာကိုယ်စွန့်တယ်နိဗ္ဗာန်ကိုလည်းမြင်တယ်အဲ့ဒါသုံးလို့ပဲမဟုတ်လားဘာထူးတော့ဆိုတော့ဟိုမကသမားကြီးကြည့်တော့ငါသတ်တဲ့ဥစ္စာကအကျဉ်းသတ်တယ်ကိလေသာတွေသတ်တာကအကျဉ်းသတ်တယ်ဖလားသမားကြီးကြည့်ကြတော့အချောသာမိဖို့လည်းမမီးနဲ့သမင်းဟင်းဒီချက်ဟင်းဒီရလဲသုံးပြီးချက်ပြီးဆိုတော့မိကြီးတွေရဲနေဘူးလားမလို့တော့ဘူးလေဆိုပြီးတော့ရည်ရည်နဲ့ဖြားလိုက်တော့ရဲကနေမဲမကုန်ဘူးလားဟဲ့မိကြီးညှင်းပလိုက်သလားဟုတ်တယ်ညှိတ်ကုန်မလားညှိတ်ကုန်ပါပြီပြောတာပြောတာလက်နဲ့သွားကတ်ကြည့်မယ်ဆိုရင်အငွေတွေနဲ့ဘူးမနေဘူးလားမသေးတဲ့စရာအကျန်းသေးပေါ့ဒါအဲ့ဒီပေါ်မှာနောက်သာရေဘုံကြီးနဲ့ဆွဲဘုံကြီးနဲ့၄၅၆ဘုံလောက်ဆက်တဲ့ဆက်တဲ့လောင်းလိုက်တော့မှအခုအငွေတွေလုံးဝမရှိတော့ပဲအေးငြိမ်ပြီးသေးသွားတာဒီကြတော့အချောတက်တပ်လိုက်တာစောစောကတော့မဲပြီးတော့သွားယုံပဲအကျန်းသတ်ပေါ့ခုဥစ္စာကအချောသာဒါဖြင့်မေတ္တာသမာဓိကြီးကအကျန်းသာသလသမာဓိကြီးကအချောသာဒါပဲกว่าပါတဲ့ဘုန်းကြီးတို့အရေးကြီးတာဒီနောက်၃မျိုးเนาะဝိပဿနာသမာဓိတိမေကသလအခုကိုလုံးနေတဲ့ဥစ္စာဝိပဿနာသမာဓိတိနေစဉ်အရှုခံတစ်ခုခုပေါ်မှာရှုဉာဏ်ဉာဏ်နဲ့ဖြစ်ပျက်နေအောင်ကြည့်နေတာဝိပဿနာသမာဓိတိဒီလိုမဟုတ်လားဖြစ်ပျက်နေနေတယ်เนาะမြင်ပြီးတော့နေတော့အဲ့ဒီအချိန်မှာကိုပဲခန္ဓာစွန့်တယ်တဏှာစွန့်တယ်အလုတ်နဲ့လုတ်လုတ်ပြီးမို့လားရှေ့ဆက်တို့လိုက်တဲ့အခါကျတော့မက္ခသမာဓိကြီးကျတော့အလုတ်သုံးမျိုးတောင်ဖြစ်လာတယ်ခန္ဓာစွန့်တယ်တဏှာစွန့်တယ်နိဗ္ဗာန်လည်းမြင်တယ်ဆိုတော့ဖြစ်ပြမရှိတာမြင်တယ်ဆိုတော့နိဗ္ဗာန်မြင်တာပေါ့အင်းတခါရှေ့ဆက်တို့လိုက်တော့ဖလသမာဓိကြီးကျသူလည်းအလုတ်သုံးလုတ်ပါပဲခန္ဓာစွန့်တယ်တဏှာစွန့်တယ်နှိပ်ပါမြင်တယ်နှုတ်ဘယ်လိုกว่าတယ်လဲလို့ဆိုတော့မက္ခသမာဓိကြီးကအကျန်းသာဖလသမာဓိကြီးကချောသာဟုတ်ကဲ့လားအဲ့ဒါလို့လေအေးသွားတာပဲအေးသွားတဲ့ဆက်ကြီးခဲ့လို့ပြီးတာလားဆိုတော့ဒီလိုတော့မဟုတ်ဘူးတဲ့ဒါဘယ်လိုပြောတာတုံးလို့ဆိုတော့ဥပမာပေးပါတယ်ဟိုရက်ွက်တခုမိတွေလောင်းတော့ဟိုဟိုဟိုဆိုတော့အောင်မလေးဟဲ့ကုံမာပြီဟဲ့တို့အိမ်ကလည်းအဲ့ဒီနာကန့်နေတာရဲ့ကုံမာပေါ့ကုံမာပေါ့ခုံစားခုံစားနေပေါ့နောက်တော့မှဒုတိယဝိုင်းလာပြီးတော့မိသားသားတွေနဲ့ဝိုင်းကြလဲကြမိတွေနိုင်သွားပြီးငြိမ့်သွားတာပေါ့အောင်မလေးဟဲ့ဆိုပြီးတော့ဒီတော့မှဟင်းချတာခုမာပဲအေးတော့တယ်ဟဲ့ပြောတယ်မဟုတ်လားခုမာပဲအေးတော့တယ်ဟဲ့ဆိုတော့ပုဂ္ဂိုလ်သွားပြီးတော့ဂိုင်းကြီးတကယ်ရေခဲလို့ပြီးတာလားဘယ်လိုဤလာတော့ဝန်ကြပါလားခုမှတော်ပါသေးရဲ့ဟဲ့ရှေ့ဆက်ပြီးဒီမလောင်တော့ဘူးဆိုတော့တောင်းကြသွားတယ်ဤဒီမျိုးဟုတ်ကဲ့နော်အဲ့ဒါလိုပါတယ်ခုနိဗ္ဗာန်မဉဏ်ဖြင့်ဤတယ်ဆိုတာလဲတောင်းကြသွားတယ်ဤဒီမျိုးတကယ်ရေခဲဤဒီမျိုးဟုတ်ကလားမဟုတ်ဘူးတောင်းကြသွားတယ်အေးကြီးမျိုးဘလောက်ဤတည်းဆိုရေအိုးပေါင်းတစ်ထောင်ညှင့်သိမ့်ထားတဲ့ရေအိုးပေါင်းတစ်ထောင်နဲ့လောင်းချိုးတဲ့သူ
อิดลูกูอีดาเดโอเคล่ะตาวนจาตาเดอีนี่မျိုးตะแกยีแกอีดลูโอเคล่ะหุบบู่แม่ยีซินสระตาวนจาเดอีนี่မျိုးเนาะชีตรงอ่ะตมกติกาตะบากะပြောดาเดปีตัจีญาจีกนี่อีญาเดแม่ยีซินไต้ช่วยเมตอกต้องจามะล่ะสรปีตัจีอ่ะตอกต้องจาบาเมพะยาผู้ไตมีเดตะกมาจีเปี่ยวกามะเปี่ยวเออธรรมกติกาแล้วยิกขณะญินไล่ติน้าถะตะเจ็งมีเปียนเนี่ยตอกต้องญามะล่ะปีตัจีอารมณ์อ่ะตอกต้องมาเมพะยาไอ้ที่ตะกมาจีอ่ะไม่เปี่ยวต้องญีต้องมามีเด้อไม่เปี่ยวธรรมกติกาจีอ่ะกောက်กูมีเด้อล่ะผู้ไตมีเดตะกมาจีอ่ะเอญญาเดแม่เยเซนไม่ตอกฉิมมุล่ะไม่ตอกฉิมมาพะยาถ้าพี่รู้เลยตะเบิดมาก็ยินเสียโยคะชีไอ้นั่นไม่เจ๋อหูเปียไอ้ดิรู้อีดาหอกล่ะไม่หอบหูเด้ไอ้ดิรู้อีดาตาวันจะได้อันนี้เนี่ยอีดาดิรู้เยอะได้หมดล่ะอีตาวันจะได้อันนี้เนี่ยอีได้อีမျိုးကိုปุจิกูงะอย่าจะอ๋องจูซาอาทุนั่นจาบาสิหลุไตต้นเยอฉิ่งตี้แต่ด้วยสอจาอุสุ